ရမြောက်ရလာပြီ။ဆောင်ရမြောက်ရလာတော့ဝေဒနာလေးတွေပုံမှန်လေးနည်းနည်းခံနိုင်သွားတော့ရှိလာတာပေါ့။တချို့ဝေဒနာပုံမှန်မလွတ်သေးတဲ့ပုံကိုယ်လည်းရှိနေတယ်။တချို့ညှိနေတဲ့ပုံကိုယ်လေးလည်းရှိနေတယ်။အဲဆရာမင်းအဟောင်းတွေကြတော့သူပြောကြတယ်သူတို့ကတော့ညှိလိုက်လွတ်လိုက်ရှိတယ်။ဆရာလေးတရားလို့ယုံနေရတာ။ဒါနဲ့ဒီနေ့ဆိုတော့လည်းလည်းလမ်းလာပါပြီ။ဆောင်းရမြောက်ဆိုတော့ဒီနေ့တနေ့မှမလမ်းနဲ့။မနေ့ပြန်ဆိုတဲ့ရက်ကလည်းတော့အမေရ။နည်းရော။ဘုဘမှာတော့၃ရက်မှာတော့ဘိမုံတိုက်ပြီးတော့အနာပနာရှုလေးစားနဲ့တမာရီဒီနဲ့ထိုးတင်းအာရုပ်တင်လေဘယုတ်ရဲရဲ့ဖြစ်အခုဒီဘက်ရောက်လာတော့အင်္ဂရီလေးတွေကောင်းလာယုတ်အင်းတွေကကောင်းလာပြီရှူတဲ့ပုံမှာလည်းရှူတက်လာပြီရှူမှန်းလာပြီဒါပေမဲ့ဝေဒနာတော့ဘလို့သိဘူးရှိတာပဲဒီရုပ်ပေါ်မှာဝေဒနာတော့ရှိရဲ့အတော်မှဒီဝေဒနာတော့မပြတ်ပြတ်ပါဒါပြည့်စိတ်နဲ့ရှင်နဲ့ဝေဒနာဟုတ်ကခံစားတာနာဝေဒနာပေါ့ယုတ်ဝေဒနာနဲ့နာဝေဒနာနာဝေဒနာအာဆိုရဲဒါပြည့်လည်းမသိနိုင်ဘူးလေအဲ့တော့နာမစိတ်ကိုမသိတော့ရုပ်ကိုပဲမဲတာ။ဒီရုပ်မှာပဲဖြစ်နေတဲ့ပုံမှာကိုကရုပ်ကိုပဲဆွဲတာ။အာချီတော့ပဲမှတ်ပြီးမာယာငါခါရဆိုပြီးတော့စိတ်ကဝင်ပြတ်လာတာ။အာယုံကလည်းညှက်တာ။ပေါင်ဆိုနဲ့ပေါင်ညှက်တာတော့မလွတ်တော့ဘူးကွာ။အဲ့ဒါယူဝဲနေပြီးဝရဏကိုပြုတ်ကျင်လို့ဆိုနေတခါလေနေရှူနေရှူရှူလေးကမလွတ်လေရှူတာကွာရှူတာတက်တက်အဘဝရမသက်သက်မရတော့ပါဖြစ်ရဲရှူလေရုပ်ရက်ပြီးတော့တက်ပြီးချလိုက်ပြီးတော့အဲမရှူဘဲနဲ့လိုက်ကျင်ကောင်းလားမသိဘူးစိတ်လေးရှော့မယ်5မိနစ်လောက်တော့ဟုတ်တာနောက်ပြန်တက်လာတော့ခါတော့ဟိုရှူကလည်းမရအဲ့တော့သူ့ဝေဒနာကိုဘာနဲ့ကတော့ဖွပေးလို့ဖြစ်သွားဟိုခါကြည့်အောင်ဒုနဲ့ပို့လိုက်တယ်ဖြစ်သူ့ကလည်းသူ့ရောဇန်ပေါ်မှာနေပါလားမဟုတ်ဘူးသူ့ကရှူလေဇန်ကောင်းနေတဲ့ဟာကိုအမလီအဲ့အောက်ကဝေဒနာတတ်တာသွားတော့သူကစိတ်ကြည့်လိုက်တော့တစ်ခါလေရှင်ရှင်စံနဲ့ပြက်ကြသွားဝေဒနာလေးကိုလည်းတန်းကြပါဝေဒနာတွေလည်းတည်းရရှင်ရှင်စံမရတော့ပြန်တက်ပြီးတော့လေရှင်ကိုလည်းမရဘူးအောက်ကြည့်တော့လေဝေဒနာအပြည့်အပေါ်ကြတော့လေရှင်ကိုကမရအဲ့တော့ဘာဖြစ်လာလဲအထက်မှာစိတ်ကကျန်တော့တာအဲ့တော့မရှင်ဘဲနဲ့ဘာလို့လဲဆိုတော့ဒါလေးကိုရှင်တို့လိုလေးနဲ့တရားဆီရဆရာလေးရတယ်ရှင်ပြေးနေအဲ့ရှင်လည်းဟောခေါင်းလေးရပြင်းအမစိတ်ရောအောင်ဝေဒနာတော့ညှော့နေတာညှော့ပြီးအဲ့ဒါတော့အောင်ကျန်းနေတာကျန်လာပဲတပည့်တော်တို့ကဒီလိုပဲကျန်ခဲ့တယ်မျိုးမျိုးစိတ်ကတတ်တာထိုင်ပြေးဆိုတာဒီစိတ်ကအခုနေမှာဆိုရင်ကဲဘာမှမရှိမျက်လုံးမိတ်ပြီးဆိုအဲ့ဒီစိတ်ကတခါတဲ့အဲမှာသူကကျန်တော့တာအခုအချိန်မှာတော့ဝေဒနာလည်းမရှိသေးဘူးနိုင်ရွက်လောက်ကတော့ဘာလို့မလဲရှူဆိုတော့ရှူလို့ရှူတာဟောသူကဝေဒနာမလာတော့နေလာမှလည်းပဲရှူတယ်ရှူလေရှူလေရှူပြီးဝေဒနာလည်းတက်လာတော့အဲ့တော့မှတခါလဲကြုံရှူရလည်းမရတော့အောက်ကလည်းဝေဒနာလည်းမရှိအာစိတ်ကတူကဒီကြလဲဆရာလေးရတယ်ဖြီးရဖြီးတရားလေးအပြုံးမျိုးဟောဆရာလေးရတယ်ရှူပေးတာတို့နားရရလဲဖူးကြားနေရတာကိုဝေဒနာနဲ့လုံးနေဖြစ်တယ်စိတ်ကဘာမှမကြောက်နေတော့အဲ့တော့ဒီဝေဒနာကြီးဟိုပဲလွတ်ချင်ပြန်ဝေဒနာလွတ်အောင်ကြံတော့မလွတ်မလွတ်တော့နောက်ဆုံးတော့စိတ်ကဘလို့ဖြစ်လာလဲဆိုအမလေးမုတ်တုတ်ကြီးထိုင်းပြီးတော့အချိန်ပြောနေတာပြီးလို့ပြီးလို့ရှူလေးသာနင်းညက်ဒီကဆရာလေးရဲ့ရှူလေးသာပြီးတော့နည်းနည်းလေးတို့ပါအေးဒါပြီးတော့မယ်ဒါတော့ဆိုရင်စိတ်နဲ့လေးဒါတော့ဆိုရင်မတော့ပဲကြံတော့လားဒီရှူလေးသာနှုံးလေးညော့သွားရင်ကအဲပြီးတယ်နည်းနည်းဘယ်သူကစိတ်ကပြီးရဲ့အဲ့တော့တရားတိုင်းနေတော့ဘာလို့လဲနိုင်ထိုင်စောက်ဟုတ်နိုင်စိတ်ထိုင်နေနိုင်စိတ်နဲ့ထိုင်နေတာအဲအခုလိုဒီတိုင်းနေတော့နိုင်သတိမရဘူးအတရားခံပြီဆိုသူကနိုင်သတိရတယ်အဲအပထမကတော့ပရိကံယူပြီးဟုတ်ပြီထိုင်ပြီးရှိဆိုတော့ယူတယ်သူကဒီနိုင်ရဘယ်တော့မှသတိရတယ်အောက်ကဝေဒနာတက်တော့မှကြံလို့မရတော့မှဒုက္ခတွေတွေ့တော့မှသူကနိုင်ကိုညှော်တော့တာပေါ့အာကိုတာအင်းအခုလောက်ဆိုရင်တော့အဲတခါလေးကြာရင်ဒီကဖွားဆရာကြီးကဟုတ်ပြီအင်းအုံကျိုးနှချိုးတော့ပါလာပြီဆိုလို့ရှိရင်အဲစက်ကအားဖြင့်ဟုတ်ပြီဟုတ်ပြီဒီချိုးလာတာတော့ဒီစားကြည့်တော့
ว่าแล้วนะအဲ့တော့ဒါကလည်းလိုက်တယ်လုံးနဲ့လုံးနဲ့လာခဲ့တာအခုဆိုလို့ရှိရင်ဆောက်ရမြောင်ရပါတယ်နည်းနည်းဟိုပထမ3ရက်လို့တော့မဟုတ်တော့ညော်တော့ညော်သေးတာပေါ့ခဲချိန်မှညော်တယ်ပေါ့မစိမစမ်းမခံရနိုင်တော့မှတက်လာတဲ့ဝေဒနာကြတော့မှအဲ့တော့မှပဲညော်တော့ဒါစိတ်ရဲ့ခန္ဓာထဲမှာကတက်တာကြံ့ဒီစိတ်ကအဲ့လားငါလည်းမဟုတ်ဘူးတဲ့တော့ဒီစိတ်ကကဝေဒနာတက်လာရင်ဘယ်ဘောက်ကနေဘယ်လိုထွက်လာလဲဒီအဲ့ဒီစိတ်ကအာဘလိုကြာလိုက်ဒီလိုကြာလိုက်စိတ်နဲ့ကြွာလိုက်မာလိုက်တိချလိုက်ဇောဤတိချလိုက်ပူပင်လိုက်ဖဲမှာဒီစိတ်ကထွက်ပေါက်ကုန်ကြံနောက်ဆုံးအကြံမရတော့မှကဲမထူးတော့ပါဘူးဆိုပြီးတိချခဏပဲအဲ့တော့ဒီက9မိနစ်တော့မနေပြတ်တက်လာပြန်ဘောဘူးကြံဒီကထပြန်နံအဲ့ဒါလေးပဲတိုင်းဆရာလေးကြည့်ထားတဲ့20စက္ကန့်30စက္ကန့်တမားလေးဆိုရင်ဒီစိတ်တွေကလုံးဒါပေမဲ့လုံးမိနဲ့ဘလောက်ကြီးမဟုတ်ပါဘူးခံနိုင်ကြောင်းတော့ရှိတယ်ဆရာလေးတစ်တရားတော့အေးပြီးတော့မယ်စက္ကန့်ကဒါကမျောနေပြီအခုလိုနေဝင်တော့မယ်လို့ခေါ်တော့ဘုလို့နားတော့မနာရည်နောက်တစ်ချိန်ကလာတော့မယ်အမလေးအလိုထိုင်ရမယ်မသိဘူးဝေဒနာတွေကလည်းတက်လိုက်တာအဲတော့မှစိတ်ကြီးရတယ်တခါတော့ရင်ထဲမှာတိတ်နေအိုးတခါလေဟိုစီးသွားခြင်းလိုအလကမသွားခြင်းနဲ့သွားနေရတာအဲ့ဒါပါလေအတိတ်တရားတော့ဖြစ်တဲ့အဲဆရာလေးကျင့်လာတဲ့20စက္ကန့်30စက္ကန့်တမားရရတော့နည်းနည်းယိုးသွားရင်ဟိုကတိသွားတယ်ကျင့်လာလဲရပါပြီဒါပေမဲ့အတွင်းမှာစိတ်ကြရတော့တပြေးပြေးနဲ့အခုဆရာလေးပြောလို့ကျင့်လာတာတပြေးပြေးနဲ့ကမောဟတွေနဲ့ဆင်းလာရင်ကိုယ့်ရဲ့လောဘတွေနဲ့နင်းလာရင်ဒေါသတွေနဲ့ယော့လာရင်ဒါတရားကဟိုကမသိဘူးအခုဆရာလေးတို့တရားကအာကိုခန္ဓာကအခုဖြစ်နေတာတွေကပေါ်ပြနေတာအဲ့ဒါတရားတွေကြီးပဲဒါပေမဲ့အဲ့ဒါကိုတရားလို့မသိခဲ့ဘူးပါတယ်စိတ်ကမတရားတာတွေကြံ့နေတာ ਉਹ စိတ်ကထဲမှာမတရားတာတွေဘူးလို့ကြံ့ဒီလိုကြံ့ကိုကတိကဘူးလို့လေးညင်ရမှာမှင်ရမှာချက်ဝမှာတီးရမှာဘူးလိုက်လုံတယ်ထဲမှာအဲ့ဒါကိုတရားလို့ဖြစ်တယ်ကိုကတရားရဲ့လို့မသိခဲ့ဘူးအမောတွေ့ပြီးမှနိုင်ရတာဒါဆရာလေးတို့ကလည်းဒီစခန်းပွဲကြီးလည်းပြီးသွားအောင်ခုလိုကိုယ့်ရဲ့သူများရတော့ခန္ဓာ၅ပါးတွေယုံနံတွေဖြစ်ပျက်တွေတရားတွေရှောင်းလို့ဆရာတော်ကြီးကဆရာလေးကတော့ရှောက်ဆရာမရှိဘူးမပြောတတ်ဘူးတိတော့တိရမပြောတတ်ဘူးခန္ဓာတွေမှာဖြစ်နေတာတွေတော့မပြောတတ်ဘူးတစ်ခါထိုင်နေတစ်ခါခံရတာလေဝေဒနာလေးထိုင်နေရတက်ဟိုကတတိယမလွတ်တော့ထိုင်ပြီလေးဆို15မိနစ်တောင်မင်းတက်လာတော့ဝေဒနာသူများတွေများအိုးရုပ်တွေနဲ့ဖြစ်ပျက်ပြီးပြောထွက်လိုက်တာငါမြင်ဘာမှလည်းမသိဘူးတစ်ခါတိုင်းနဲ့ပူးနေတာလေတစ်ခါလဲအောက်မှလည်းပြင်းမှမှလည်းပူးနာမယ်ချင်းချင်းစီးရလည်းပူးနေတာလေပူလောင်နေတာဝေဒနာနဲ့ပဲတတ်မှလုံးနေရမှာလေဘာမှလည်းမသိရဘူးအော်စကံပွဲကြီးတာပြီးတော့မယ်ပြီးသွားလိုက်ဒီတန်းဘာမှလည်းမရဘူးဘာမှလည်းတရားကိုမသိရဘူးမရဘူးဆိုစိတ်ကကြာတော့အခုလည်းဆရာလေးတို့လည်းဖြစ်မှာရယ်ဩပြီးတော့မယ်စကားကဘာမှလည်းကုတ္တိတရားမရသေးပါလားအဲဖြစ်တဲ့ဒါဆရာလေးတို့ကအဲ့လိုဖြစ်ခဲ့အဲ့ဒါနဲ့စကံပွဲကြီးလည်းပြီးသွားဆရာလေးကနာသွားတော့နောက်တစ်နေ့ကျတော့အောင်းမကျုပ်ကလည်းဆရာလေးตายာဖို့မှာရင်သုံးနဲ့မြောင်ကိုရင်လေးနဲ့မောင်လေးကိုခေါ်ပြီးတော့ว่าเสียไปชื่อยาတော့ပြာတပည့်တော်လေးစခန်းပွဲကြီးတာပြီးသွားတယ်ဘာတရားမှလည်းမရဘူးတရားအဲ့လိုရှောက်ဆရာလေးကအဲ့ဒါနဲ့ပိုင်းအိယာတရားထိုင်ပြီးတော့သူတကားလေးဖွင့်ပြီးတော့အဲ့ဒီရှေ့မှာကလထိုင်လေးနဲ့ဟုတ်လားတဲ့ဆရာလေးတော့တက်တက်ချင်းအဲ့ဆရာတော်နဲ့ပြောဘုံဘုံပြာတပည့်တော်ဘာတရားမှလည်းမရဘူးစကံမွေးရပြီးသွားရဲ့ဟုတ်လားအဲ့ဒါဆိုရင်လည်းနင်တရားဖဲ့ဖို့ဟိုမှာတောင်းအဲ့ဒါကြောင်းချင်မှာတောင်းတော့မှခင်မရှိပြက်အဲ့ဒါကိုမန်းပန်းမင်းစွတ်ထားတာအဲ့ဒါနဲ့အဲ့ဒီတောင်းကိုအမှတ်ကြည့်တာတောင်းရတောင်းကလည်းအောက်ခြေလည်းမရှိပြက်အဲ့ဒီတော့မှဒီကိုယ်ကိုပြန်မြင်ပြီးတော့ရှက်သွားတယ်ဟဲ့တရားဆိုတာလည်းမရှိပါလားငါရှောက်မိတာတော့မှလည်းကိုယ့်ကိုယ်ကိုကိုယ့်ကိုယ်ကိုပြန်မြင်ပြီးတော့ရှက်သွားတယ်။ဟောတရားဆိုတာမရှိပါလား။
ဆိုပြီးတော့ဟိုမှာတောင်းကြီးတော့တောင်းညပြက်နေတာပြင်းမမရှိတော့သူပန်းကြီးအုပ်တာအဲ့ဒီတော့တရားဆိုတာတဲ့နင်ကထင်းနေတာတဲ့တရားဆိုတာရတာပေါ့ပုံသွားတာတဲ့အဲ့လိုပြီးတော့အဲ့ဒီတော့မှကိုယ့်ကိုပြန်ပြီးတော့ညင်တာအခုလည်းဒီလိုပဲဇေယျတရားခန္ဓာမှာတရားရပေါ်ပြများအဲ့ဒါတရားလို့ကိုယ်ကမသိခဲ့ဒါလူတိုင်းမှာရှေ့ကိုကြောပြီးတော့ကိုယ့်ရဲ့လူချင်းနဲ့လောဘတွေနဲ့တရားကိုလေအာဒီစက္ကန့်ကြီးနောက်တစ်စက္ကန့်ကိုဝင်ရမယ်နောက်ဘမရှိတယ်လေရှေ့ကိုပဲတစ်ခါလေလူချင်းနဲ့စိတ်တွေနဲ့ခုမှလိုက်အခုလည်းဒီလိုပဲဘမစက္ကန့်ရှိတယ်ဟာအတင်းတစ်ခါလေကြားတာနဲ့အတင်းတစ်ခါလေဖုံးနေဆက်အတင်းတစ်ခါလေရရင်လည်းပြောတာပဲငါတို့စည်ရင်သူတို့ရသွားပြီဆိုပြောနေတာဒီလိုပဲအဲ့တော့ဆရာလေးကလည်းဒီလိုပဲလာခဲ့တာအရိယာနေပြီးတော့ကြင်လာပြီးတော့လေအခုတော့ဩတရားဆိုတာမရှိပါလားဆိုပြီးတော့နေသလားဆိုတော့လေနောက်စခန်းနေဝင်လိုက်နေမနေနိုင်ဘူးတရားစခန်းကြီးဆိုကြားလာနေမနေနိုင်ဘူးစိတ်ကဝါချင်နေတာဒါပေမဲ့သွားလိုက်သွားခိုင်နိုင်တယ်ဝိရဏနဲ့တွေ့တာလေအဲ့ဒါနဲ့စခန်းနေလည်းဝင်ပြီးတော့နှစ်စခန်းသုံးစခန်းလောက်ကြာတာစိတ်ကစာတင်လိုက်မှနေလို့မရတော့စိတ်ကစာကြည့်လို့လည်းမရနေလို့မရတော့ဘာလို့ရင်ကောင်းလဲဒီတရားကိုစောင့်ချပြီးတော့အထုံးမှဖြစ်တော့မယ်ဆိုပြီးတော့ဆရာတော်ကလည်းဘယ်ဒီမှလည်းမသိဆရာတော်တယ်မှာရောက်လို့ဘယ်ဒီမှလည်းမသိဆရာကြီးကလည်းစာမဝဲကြည့်ပြီးတော့အဲ့ခွင့်ညံကုန်စာတန်းရနေပြီးတော့စိတ်တွေကွက်တရားမခံရမနေနိုင်ဒီတရားကိုအထုတ်ချင်တယ်မနေနိုင်အဲ့စာရကျက်တယ်စာထဲမှာစိတ်ရှိအဲ့ဒီကနေပြီးတော့အိုးကြောက်ခလောက်တော်ရဲမှာသွားပြီးတော့အဲ့ဒီမှာကိုယ့်ဟာကိုယ်ပါရင်ကိုရင်လေးရတော့ပါတယ်ဘာလုပ်လဲဆိုတော့တုံးရက်ရေစွန်းတက်ရေစွန်းတက်ပြီးတော့အိုးငါကြည့်ကြဒီတရားတွေငါအားထုတ်ပြီးတော့ငါစိတ်တွေလည်းငါမပယ်နိုင်ဘူးစိတ်တွေကလည်းထွက်လိုက်တာဒီတရားတွေအားထုတ်ပြီးမှရှေ့ဆက်ကြည့်အောင်လေဆရာတော်ကလည်းလေးအောင်မှလည်းမသိအမေစခန်းပွဲတွေသွားရမယ်ဆိုတာတော့သိတယ်။ဒါမှလည်းအခုချိန်ဓမ္မနေတယ်ဆိုတာတော့မသိဘူးပေါ့။အဲ့ဒါနဲ့ပဲဆရာကြီးအဲ့တော့ထဲမှာကြောက်ခလောက်တောင်းမှာ၃ညက်အဲ့ဒါရေစွန်းဒိဋ္ဌံဝင်တာပေါ့။အော်ဒီတရားတွေကဒီတရားတွေအားထုတ်ပြီးတော့ငါဒီစိတ်တွေဖွဲ့ရတယ်။ငါကတော့ဒီစိတ်တွေလည်းငါမထွက်ပါဘူး။အခုစိတ်ကမကောင်းတဲ့စိတ်တွေတန်းနဲ့ဖွဲ့တွေ့နေရတယ်မစိတ်ဒီတရားတွေအားလုံးမှာဒီစိတ်တွေဖွဲ့ရလားဆိုပြီးတော့ကိုကိုကိုဒီစိတ်တွေတွဲရကောင်းလားဆိုရင်ဒိဋ္ဌံတင်ပြီးတော့ကဲဒီစိတ်တွေကိုတော့ငါအပြည့်ရှုမယ်ဆိုပြီးတော့ဒီခန္ဓာကြီးကိုဟာရမကျွေးရင်ဒီစိတ်တွေမထွက်တော့ဘူးလို့ကိုကထင်ထားတာအဲ့ဒါလေးရေစုံသုံးရက်ဒိဋ္ဌံဝင်ပြီးတော့ဒီကြောက်ခလောက်ကုထဲမှာအဲ့ဒါမှတော့ဆောင်နဲ့တောင်းဆောင်နဲ့ဒီဆောင်းချောက်ပါဘို့ကိုတိတတ်တော်လေးဒီတားလာကိုဒီအတိတ်ကံကိုယူလဲဝင်ဝင်ပြီးတော့အဲ့မှာရေမောင်းတော့ကြက်လေးတစ်လုံးပေါ်မှာရေခွက်ကလေးဒီခြေလေးတစ်ချက်ယူပြီးတော့အဲ့မှာသုံးရက်ချက်အဲ့ကြက်ခလောက်ကဆရာတော်ကလည်းဆရာလေးကိုအင်းအားလေးတို့ခုကမှလှော့ဆွဲနေကြခင်းနေကြအဲ့သူတို့ကသူတို့ပြောနေဟိုမှာဆရာလေးတပါးတဲ့သူမစားဘူးတဲ့ယူထဲမှာတဲ့သူ့ကိုကြိုမလို့တဲ့ပြင်းလုံးလေးပြက်ကြရတယ်အဲ့လိုလဲကြားတယ်ဒါတော့အေးဟုတ်တယ်ဆရာကြီးကပြန်ပြောနေတာတရားထိုင်နေအေးဒီမသားကြီးကိုကြိုရမှာသူ့မကြိုသူကဒီစိတ်နေတာသူကပေါင်းနေတာဟုတ်တယ်သူ့ကိုဝိုင်းကြိုကြမှာဖြစ်မှာအကောင်းနဲ့ဆိုသူ့ကမှရှူရွှဲမှာလွှားလေပြင်းလုံးလေးပြက်တာအဲ့လိုပြောတာကိုရင်လေးနဲ့ကြားပြရနားရကြားပြတခါဒီမှာလေခြေောက်ကလေချစ်ချစ်ပါအောင်ထိုင်မှာမဟာပလီချစ်ထိုင်အဲ့တော့ဘလို့ရအောက်ကဝေဒနာလဲတက်နေတာလဲတခါလဲပြစ်ပြင်းလို့လဲဒီကစိတ်ကြီးကလဲကိုယ်ကနေတာတက်တက်ကိုယ်နေတဲ့စိတ်ကတက်တာအောက်ကဝေဒနာတက်တက်တခြားကြီးဖြစ်တယ်အဲ့ဒါဘလို့မှမရောရှက်ဘူးဒီဝေဒနာနဲ့စိတ်ညာတက်တက်စီဖြစ်ဟာဒီဝေဒနာလဲဒီစိတ်ကြီးထွက်လေခြင်းဆိုဝေဒနာလဲကိုယ်နဲ့မရဘူးစိတ်ကပြန်ကန်တက်ဝေဒနာလဲထွက်တဲ့ဒီစိတ်ကပြန်ကန်တက်တယ်ဘာနဲ့တူလဲဆိုတော့ကြီးထဲမှာဘောလုံးတစ်လုံးကိုထားလိုက်တော့ဒီဘောလုံးကပေါ်လေချင်းဆိုတော့ဒီဘောလုံးကိုတစ်ခါလေကြီးထဲမှာအားနဲ့ပြချလိုက်တော့ဒီဘောလုံးကဘယ်လိုဖြစ်လဲ
ပြန်ကန်တက်လာတယ်အဲ့ဒါလိုပဲဆရာလေးတခါလေဒီစိတ်ကိုထွက်လေခြင်းဆိုပြီးတော့ဝေဒနာလေးကိုဖုတ်ထည့်တခါလေစိတ်ကပို့ပြီးတော့ကန်တက်သူကအောက်ကဒီမလျော့တဲ့ခြင်းပို့ပြီးတော့ကန်တက်ကိုကတခါတော့ဝေဒနာနဲ့ဖြစ်တဲ့လေဒီစိတ်ကပြန်ဖုတ်တက်ပြီးနောက်ဆုံးထည့်ရင်းထည့်ကြသူကမောပြီးတော့အော်ငါမရတော့ဘူးအဲ့ဒါဘာကြောင့်ဒီစိတ်ဒီမနိုင်လို့တုံးရက်လေးထံဝင်ရတယ်ဆိုတော့ငါ့ကိုတော့တနေ့ကြရင်တော့ဆရာတော်ကြီးနဲ့တွေ့တော့ငါ့ကိုပြောတော့မယ်။ဒီတက်တက်လွတ်လဲစားသေးတယ်။ဒီရေစွန်းကလည်းတက်သေးတယ်။ဒီအစွဲတွေနေမပြုတ်သေးပါလားဆိုငါ့ကိုဆူတော့မယ်။အဲ့ဒီစိတ်ကလည်းပြီးတယ်။အဲဆရာတော်ကြီးနဲ့တွေ့တော့ဆူမှာပဲ။အဲ့တော့နောက်စိတ်လေးစိတ်ကဘာပြောလဲ။အော်ငါကောင်းတာလုပ်တာကြီး။ငါဘာဖြစ်လို့အမှန်တမ်းကိုမပြောရရမလဲ။အမှန်တမ်းကိုပြောရမယ်။အမြပစ္စည်းကိုတာဖွက်တာလည်းမဟုတ်ဘူး၊လိန်နာလည်းမဟုတ်ဘူး။ငါကအရှိအရှိအမှန်အမှန်တိုင်းကိုပြောရရမယ်ဆိုပြီးတော့နောက်စိတ်ကြီးကလည်းဝင်သွားပြီးတော့အဲ့ဒီ၃ရက်ကိုရေစွန်းတက်လိုက်။၃ရက်ညနေ၄နာရီမှစဝင်တယ်။ဖတ်တတ်ရတယ်။၃ရက်ပြည့်တဲ့နေ့ညနေ၄နာရီထိုးတဲ့နေ့မှာ၃ရက်ပြည့်။ဆရာလေးရဲ့မောင်လေးကိုကြီးလေးကအဲ့ဒီဖရာကိုမှဟိုသူကစက်ကူစွန်လေးလို့ပြီးတော့ရှောက်ဆော့ဆရာလေးကိုပြန်လာမှာ၃ရက်ပြည့်တဲ့နေ့နေခင်းလောက်မှာသူကြီးလေးကရွာလေးကိုစီးပြီးတော့ဆရာလေးကိုလာပြီးတော့သူကအမကြီးတဲ့ဒီမှာတဲ့ကျွဲရိုင်းလေးတခုတောင်းတဲ့သူကလာပြီးတဲ့အဲ့ကိုကြီးလေးကိုကကျွဲရိုင်းတခုကလည်းမရှိပါဘူးသုံးချက်ပဲကျွဲရိုင်းအဲ့ကျွဲရိုင်းလူတွေလာပြီးဆရာကြီးကယူထားလိုက်တယ်ဒါပေမဲ့မတောင်းနောက်လည်းကြာဒီနားကြီးတော့ကြာတော့ဆရာကြီးကဆရာလေးတို့တွန်လေးရလေးလာလို့ရှိရင်သင်းမောနဲ့လာတယ်နောက်ရွာထဲမှာတစ်ထောင်နားတယ်ရွာထဲမှာတစ်ထောင်နားပြီးတော့ဒီကြောက်တော့တော့ညနေကျမှအေးစစ်စစ်ဆရာလေးကကြွတာမသိဘူးဆရာလေးကကြွလာနောက်တော့ကိုကြီးလေးကအဲ့တောင်ပေါ်တက်လာပြီးတော့ဒါပြေးပြောတယ်ဆရာလေးအမကြီးမာကြီးတဲ့ကိုအောင်လေးရဲ့တရားပြတဲ့ဆရာလေးကြွလာတယ်တဲ့ဆိုပြီးအဲ့လိုပြောတယ်ဆရာလေးကအင်းငနဲ့ဆိုပြောလေးစိုးစိုးကတက်နေတဲ့ဝေဒနာတွေဖြစ်နေတဲ့စိတ်တွေဘယ်ရောက်သွားမှမသိဘူးကြောက်သွားတယ်ဆရာလေးကြွလာပြီလဲဆိုကြောက်သွားစိတ်တစိတ်ကဟာငါ့ကိုတော့မီးတော့မယ်မီးဒီအစွဲတွေမပြုတ်သေးပါလားဆိုငါ့ကိုမီးတော့မယ်ငါထင်းတဲ့တိုင်းမီးတော့မှာအာမီးတယ်မီးလေဖြေပါပဲဆိုပြီးတော့အဲ့ဒီညနေ၄နာရီပို့တဲ့အချိန်မှာဆရာကြီးရတယ်တောင်းပေါ်ရဆရာကြီးရတယ်ဒိဋ္ဌံပွက်အဲ့ဒါထွက်ပြီးတော့ဆရာကြီးရထင်းတဲ့အတိုင်းမီးပါလေနေဖားကြောက်ဒီရေစွန်းကိုတက်ရတာပဲတဲ့အဲ့လိုမီးတယ်အဲ့တော့ကြောက်ခလောက်ဆရာတို့လည်းရှိတယ်အဲ့ကြောင့်မဆရာတော်ဥပညာဆိုတဲ့စာကြကိုယ်တော်လေးလည်းရှိတယ်ဆရာတော်လေးရှိအဲ့ဒါမေးတော့ဒီမှာဘုရားလို့တပည့်တော်လေးတို့ဒီတရားတွေအားထုတ်ပြီးမှစိတ်တွေထွက်တာမနိုင်ဘူးဗျာလို့ဘာစိတ်တွေထွက်လို့ထွက်မှန်းလည်းမသိကိုယ်စိတ်တွေကိုမကြည်ညိုဘူးစိတ်တွေအသူများတွေကတော့တပည့်တော်တော်လေးရနေလာပြီးတော့အော်ဒီဆရာလေးကယေရှုတက်နေတယ်ဆိုပြီးတော့ကတော့ဝါတယ်တပည့်တော်စိတ်ကိုတပည့်တော်မကြည်ညိုဘူးလို့တပည့်တော်စိတ်တွေကထွက်နေတာမကောင်းတဲ့စိတ်တွေလည်းဆက်ထွက်ဒါပေမဲ့မကောင်းတဲ့စိတ်တွေထွက်နေတယ်ဆိုတော့ဒီစိတ်တွေကလူထွက်ပြီးတော့ယောက်ျားလူကျင်လာဆိုတော့အဲ့ဒါလိုလည်းမဟုတ်ဘူးသူကတတ်တတ်ကြီးကိုအိုးစိတ်တွေကထွက်တယ်တခါတော့ဝလုံးကောင်းတဲ့ပလူပြန်လူထွက်စိတ်တွေတန်းနာတွေ့ရအဲ့တော့ဆရာလူကြီးကသိင်ကြအေးတဲ့ဒီဘာကြောင့်ဒီရေစွန်းကိုတက်ရတယ်တဲ့မေးတယ်မေးတယ်တင်မာမားလို့တပည့်တော်ဒိဋ္ဌံတင်ထားတယ်ဗျာလို့ဒီတော့ရမယ်ဒီတရားတွေအားထုတ်ပြီးလို့ဒီစိတ်တွေထွက်ရတယ်အဲ့တော့ဆရာတော်ကလည်းဘယ်နေမှလည်းမသိဆရာတော်ရဲ့တရားကိုကြည့်မိတဲ့အတွက်တပည့်တော်ဒီစိတ်တွေထွက်အဲ့တော့တပည့်တော်အဋ္ဌံတင်လာဒီတရားလေးအစ်စ်အမှန်ကန်ဟုတ်ခဲ့မယ်ဆိုရင်ဒီဆရာတော်ကြီးနဲ့ပြန်တွေ့ရမှာလို့ဗျာဒီတရားတွေအစ်စ်အမှန်ကန်မဟုတ်ခဲ့ရင်ဆရာတော်ကြီးနဲ့ဘယ်တော့မှမတွေ့ပါစေနဲ့ဆိုပြီးတော့တပည့်တော်ဒိဋ္ဌံ၃ရက်ဝင်နေတာပါဗျာလို့ဆိုပြီးတော့အဲ့ဒါလို့ပြောတယ်ဆရာတော်ကအဲ့တော့ဘာပြောလဲဆိုအေးတဲ့ဒီဒိဋ္ဌံတော်တော်အောင်မြင်တယ်အဲ့လိုပြောတယ်မသိဘူးဆရာကြီးကကိုမားတဲ့ငါတို့ကိုရေပြူတွင်းဆိုတာစခန်းပွဲရှိတယ်တဲ့ توا မလို့တဲ့အဲ့ဒီရေပြူတွင်းစခန်းကို توا မလို့ဆိုပြီးတော့ဆရာတော်ကြီးကဒါလေကားစီရင်ဒီတော့ပေးပြီးွားပြီတဲ့မ
နဲ့ပြန်သွားဖို့ကားစီရန်ဒီပေးသွားပြီးအခုလိုဆရာလေးဒေါက်ခင်မိတ်သူကလူနာမယ်အဲ့တော့သူကသူပေါ့လူနာမယ်မတ်ချီမတ်ချီလို့ရမှာတဲ့မဟုတ်ကားမှာပြွားရီသွားမလို့တဲ့ဆိုမုံရအဲ့လိုပြောအဲ့ဒါနဲ့အဲ့ဒီကိုမသွားတော့ဘဲနဲ့စိတ်ကမဘဲကိုသွားရင်ကောင်းမလဲဆိုပြီးတော့တဲ့မိကရာကိုသွားမလားဆိုတော့ကိုမုံရပြောမိကရာကလည်းအာရုံမကျဘူးအဲ့ဒါနဲ့ဒီလိုကြောက်တော့တော့လဲသွားမယ်ဆိုပြီးတော့အာရုံကပြန်သွားတယ်တဲ့ဆရာလေးကအဲ့လိုပြောအဲ့ဒါနဲ့ပဲရောက်လာဆရာလေးကလည်းအဲ့ဒီအချိန်မှာအပြည့်ထန်သုံးရက်ကိုဆွန်းလဲတစောင်းရေတော်မှပဲဘုဒ္ဓတရဏံကိစ္စာမိဓမ္မတရဏံကိစ္စာမိသံဃတရဏံကိစ္စာမိဆိုတော့မှအမုံမုံချရေဝိမနဲ့၃မုံအာယုံဆုံး၃မုံရေတစ်နေ့၆မုံပဲမုံတောက်ကျန်တဲ့ချိန်မတောက်ကြည့်လိုက်တကယ်အဲ့ဒါလို့ကြည့်လို့လည်းအဲ့ဒီလိုစိတ်တွေတိအရိယာနေပြီးတော့ဆရာတို့ရပြီးတော့ကဲတဲ့အကျန်းကြတော့နောက်အကြတော့ဒီမှာစခန်းဝဲလုပ်နေတဲ့အကြောက်လောက်ကဲတရားအထုကြမယ်လို့ဆိုတော့အရိယာနေပြီးတော့ဆရာတို့ရစခန်းလုပ်နေကိုရအဲ့ဒီမှာကျောင်းမှာရှိတဲ့တန်ဃာတွေဆရာဆရာတော်ကိုရင်လေးတွေပေါ့နောက်ရွာတွေရတဲ့ဆရာလေးဆင်းပြီးတော့တရားဓမ္မတွေကိုဆုံးကွန်းနေပါဖိတ်ကြတယ်တရားဓမ္မတွေလည်းလာကြတယ်ဆုံးကွန်းနေပြီးကြတာပေါ့သူတို့ကျောင်းမှာအကုန်လုံးစခန်းပြုတ်ပေါ့အမှန်တည်းအချိန်မှာပို့ပြီးတော့စခန်းဝဲလုပ်အကျန်နေပေါ့အဲ့ဒီစခန်းဝဲမှာဆရာတို့ရအဓိကကတော့အဲ့ဒီအကြောင်းနဲ့ဆရာတော်ပြင့်မှန်ထားပြီးတော့ဆရာတော်ကြီးကပြတ်ပြတ်။အဲအကြောင်းနဲ့ဆရာပါလေကျင့်လိုက်တာ။တကယ်ကျင့်ဝင်သေးပြောအကြောင်းမှုကျင့်။ဆရာတော်ကြီးကလည်းအဲ့ဒီပေါ်ထဲမှာကသူ့ရဲ့အတိတ်ရဲ့အကြောင်းတန်ပေါ့။အဲ့ဒီနေရာမှာကတော့ရိတ်တောင်ရင်ပြီးဆိုတော့ဆရာတော်ကအဲ့ဒီကြောက်။အဲ့ကြောင်းမှာဆရာလေးလည်းစိတ်ကျင့်တယ်။အဲ့ဒီတစ္ဆကံဝင်ဝင်နဲ့ဘာဖြစ်လာထူးခြားတဲ့အသိဉာဏ်ဘုရားကယေဇုတက်ထားတဲ့အချိန်ရံလဲပါလာတယ်။ဒီဘက်မှာစခန်းကလည်းဝင်လိုက်တဲ့အခါကျတော့ဒီစိတ်ကလေးကဘုံမင်းမှာသူကအာအိနေဒီရုပ်မှာအာအိပုံနေတဲ့စိတ်ကလေးကတော့ကြီးနေဒီစိတ်ကလေးဒီဘုံမင်းမှာကြီးနေတာလေးကိုတော့အမြဲတမ်းဒီနားမှာနေသိစိတ်ကလေးကသူကတကယ်ခြင်းနဲ့ချက်တက်မိလာရင်ဆိုရင်ဒီဘုံဝင်ရနေပြီးတော့တတိထားလိုက်ဘုံမရှင်းသွားတာအဲ့တကယ်ဓာရီကလက်တွေ့တရားတွေတကယ်ယုံကြည်မှုတရားတွေဆရာလေးလည်းအဲ့တော့မှကိုယ့်ကိုအံ့ဩတာဒီတရားတွေကအမတန်မှထူးပါလားအမတန်မှဒီတရားတွေကတကယ်ဆရာဘောင်းကြီးလားစေပြမယ်ဆရာမရှိရင်ငါတို့လည်းသံဃာမှာတင်းပါပဲဒီလိုပြပေးတဲ့ဆရာရှိလို့ငါတို့ဒီလမ်းကိုရောက်တာဆိုပြီးအဲ့တော့ဆရာလေးကအဲ့မှာကျောင်းနေဆရာလေးကိုအကြီးကထားပြီးတော့စကံဝဲလို့ကြစ်ကျင်းတော့အိမ်မှာဘာဖြစ်လာလဲဒီဘုံဝင်မှာတီစိတ်လေးရအလကားနေစိတ်လေးကတီးနေတာဒါဘာဖြစ်လာလဲဆိုတော့အဲ့ဒီတစ္ဆကံနေပြီးတော့ဆရာလေးကတော့ထူးခြားပြီးရလောကီမှာနေခဲ့တဲ့လောကီစိတ်တွေအဲ့ဒီမှာချုပ်တာပြီးရလောကမှာစိတ်ချမ်းတွေဇောချမ်းတွေပေါ့နော်ဟိုနေခဲ့တာအဲ့ဒီစိတ်အဲ့ဒီဘုံဝင်လေးမှာတီးပြောနေတဲ့အခါကျတော့စိတ်ကလေးကဝေဒနာတက်လေဒီစိတ်ကလေးကဘုံဝင်လေးမှာတီးရတယ်ဒါမှမဟုတ်ညှို့တယ်စိတ်ညှို့တယ်ကြဒါမှမဟုတ်ဒီမှာဘုံဝင်လေးမှာပြန်တယ်ရအဲ့ဒီကနေပြီးတော့ကြည်ကြည်ကြည်လာတော့ဒီဘုံဝင်လေးမှာကြည်တဲ့ကြည်နာလေးတွေတီးတယ်ဘုံဝင်လေးမှာကိုယ်စိတ်ကလေးထွက်တာလေးတွေညှို့ပြီးတယ်ဘာညှို့လိုက်ဘာခံစားလိုက်ဘုံညှို့ပြီးညှို့စိတ်ကလေးတွေခါတယ်တီးလာတက်စကားအဲ့မှာတိလာတဲ့အခါကျတော့စခန်းပြီးခံပြီးခါမှာဆရာတော်ဦးစံဒီမှာကြွလာတယ်ကြွလာပြီးတော့နောက်ထပ်တစ်ခါကိုယ့်ရဲ့စက်ကြည့်ကြအောင်ဆိုပြီးတော့ဦးစံဒီမှာတစ်ခါထပ်ပြီးတော့ထပ်တိုးပြီးရဲ့စခန်းထပ်တိုးပြီးတော့အဲ့မှာဆရာလေးကတစ်ခါခုံမုံရတယ်ခုံမုံရတစ်ခါသူကပထမကိုယ့်ရဲ့ပြပြီးတော့နောက်တစ်ခါစက်ကြည့်ဆရာတော်ဦးစံဒီမှာကြွလာတယ်အဲ့ဒါခုံမုံရလည်းမပြန်ပါဘူးရှိဦးစံဒီမှာပြန်ပြအော်လေဒီကြောင့်လေကတန်ဃာကြီးတန်ဃာကြီးဆိုတော့ဘုံဘုံညအရန်ကိုဦးစားပေးတယ်တန်ဃာတပါးတရားပြီးဝိုင်းသာသနာပြုလို့ရတယ်ဆိုပြီးတော့အခုအဲ့ဒီဆရာတော်ဥက္ကေတရားဆရာရှိပါတယ်အခုဆရာတော်ကြီးမိဂရာအောင်မှာတင်းလုံးနေတဲ့ကြောင့်လေကြီးကိုအဲ့ဆရာတော်တွဲလိုက်တာမိဂရာအောင်မှာရှိတာအဲ့ဒီဆရာတော်ကြီးကဘုံဘုံညအရန်ကြီးညတာ
จ็บตัวเลยนี่เจ็บเนี่ยအဲ့တော့ဆရာတော်ဥစ္စာဒီမှာကြွလာတဲ့အခါကျတော့အကုန်လုံးတန်ခါးတွေမလုပ်ခိုင်းဘူး။ဘာပဲချိတ်ချိတ်ရတယ်။ကိုကြီးလေးတွေဆိုအောင်ဖြစ်တာ။တခါလေဒူးတွေထောင်းပြီးတော့ထွက်လာဘာမှမကြည့်တော့။ဒါကမနိုင်တဲ့ပြည်ကြတော့။ဟာဘွားတော့ဆရာဥစ္စာဒီမှာတော့မရဘူး။ဟိုကကျင့်နေဆိုပြီးအဲ့ဒီမှာသူကတင်းရထွက်လာတာစားဆိုတော့ဟိုအဲ့ဒီမှာဥစဉ်တစ်ပါးပါလာတယ်။ဆရာတော်ဥစ္စာဒီမှာဥစဉ်တစ်ပါးပါလာ။သူကလည်းအဲ့ဒီဥစဉ်မှာကျင့်တယ်အဲ့ဒီမှာစက်ကျင်လိုက်တော့အတိအဘာတွေပြောင်းသွားလဲဆိုတော့တမာရီတွေလည်းကောင်းလာတယ်ကြည်အားတွေကောင်းလာတယ်ဆိုတော့တတိယစက်ကြီးရုပ်တင်နာစိတ်တင်နာပြီးတော့ထွက်နေတဲ့စိတ်တွေပြလူပြန်နေတာတွေမထွက်နိုင်တော့ပဲနဲ့စိတ်ကလည်းနှုံးပြီးတော့အဲ့မှာယုံယုံကြအဲ့တော့ဘာလုပ်လဲဆိုတော့ဆရာလေးကအားမရကျင်းကျင်းကျင်းနဲ့တမာရီတွေလည်းကောင်းဒရာတွေလည်းပြက်စခါကလည်းကျင်းနေဝိရဏအကြောင်းတော့သိရအဲ့တော့မပြီးသေးဘူးပြီးတာနေတရက်လောက်ပါဟာစကံဝဲရပြီးတော့ ਨੇ ငါဘာမှလည်းမဖြစ်လာသေးဘူးငါဘာမှလည်းထူးခြားမှုမရှိတာအဲ့တော့ကိုယ့်ကိုဘာလုပ်လဲဆိုတော့ဒိဋ္ဌံတင်းတာအဲ့တော့ကဲဒီစကံပြီးသွားပြီနဲ့ကိုယ်စိတ်ထဲမှာအခုမှစိတ်ကစရတယ်လို့စိတ်ကိုအဲ့လိုနှလုံးသွင်းထားပြီးတော့စကံပွဲပြီးတဲ့အချိန်ကိုမနေကိုယ့်ဘက်ထီးတဲ့စက်ကျင်တာအဲဆရာတော်ကြီးတို့ကပြီးပြီဆိုတော့သူတို့ကနောက်နေကြတော့ဆရာလေးကအဲ့မှာစကားမွေးပြီးသွားတော့ဆရာတော်ကြီးတို့နဲ့ပဲဆရာတော်ဦးစံဒီမောင်ပမောညောအဲ့ဒီမှာဟိုတသားကြောင့်တော့ကြောက်ခလောက်အဲ့တော့အဲ့ဒီမှာတရင်တော့ဆရာတော်ကြီးကတရင်ဒီကကောင်းရင်မှာဆရာလေးကဝူးချင်းနေမှာဦးစင်းလေးကိုရင်လေးတွေချင်းနေမှာပါအိတ်ကိုရင်လေးအဆရာလေးအဲ့ညမှာတညမှာမအိတ်တော့ကဲငါဒီတရားကိုအစွမ်းကုန်ငါလိုက်မယ်ခန္ဓာဒီတရားကိုမသိရင်ငါမထတော့ဘူးငါထူအောင်ကျင့်မယ်ရုပ်နာကငါမြင်မှဖြစ်တော့မယ်ဆိုပြီးတော့စိတ်ကိုအိတ်ခံတင်ပြီးတော့မအိတ်တော့အိုက်တဲ့ညမအိတ်တော့ပဲနဲ့ကမသွားကျင့်လိုက်တော့ဟိုးကျောင်းအောက်ကအောက်မှာခုပြစ်ကလေးရှိတယ်အဲ့ဒီခုပြစ်လေးမှာတညလုံးထိုင်တယ်တညအဲ့တောင်ပေါ်ဆိုတော့ဒီလေးရတယ်တိုင်းနဲ့ချီနေရလဲခိုက်ဘိုးအမေရခိုက်ဘယူးမဆိုင်နိုင်ခွေးရရလဲဟောင်းလို့မဲမဲဆိုတော့ဒီလရှင်တော့ဘီးရရမှာဘီးရှိအဲ့ခွေးရရလဲဟောင်းနှစ်ချက်တညာလုံးထိုင်နှစ်နာရီကျော်လောက်ကြာတော့သူကစီးသွားတယ်အဲ့မှာစီးသွားလို့အော်ဒီကနေ12နာရီဒိတ်ထန်တင်လာတာအခု12နာရီလဲကျော်လာပြီငါဘာမှလည်းမကြားသေးဘူးငါဘာမှလည်းမမြင်အောင်တစ်ချက်ဘာမှလည်းမပြီးနှစ်ချက်ထိုးလာပြီးနိုင်ရဟိုကြောက်မှရှိရတန်းတန်းနဲ့တနားရီတစ်ခါတော့ကြားရဟာနှစ်နာရီတော့ကြောထိုးပြီးငါဘာမှလည်းမပြီးသေးဘူးဒါမဲ့ခိုင်းနေတော့မဖြုတ်ဘူးအဲ့တော့ဘာမှမထူးကြတာဘုတို့ကြီးနဲ့ခိုင်းနေတော့မထူးကြဘူးမထူးကြလာတော့စိတ်ကကုန်းလာမကြည့်ရင်တော့ဟမ်ငါအတိတ်ခံလေအောင်မြင်သွားပြီအာမလည်းထူးခြားမှုလည်းမရှိအဲ့တော့ငါမထိုင်တော့ဘူးထိုင်နေဘာလို့မှလဲဆိုတော့အထိုင်တော့စိတ်ကိုကုန်သွားပြီစိတ်ကိုကုန်သွားပြီဆိုတော့ကြောင်းပေါ်ပြန်တက်ပြီးတော့ခိုင်းလဲမယ်ပေါ့လဲလျောက်မယ်ဆိုရင်မလဲချင်လဲလည်းမလဲချင်မအိတ်ချင်တော့စိတ်ကကြီးနေတော့အဲ့လဲကိုမလဲပေးချင်အဲ့ဒါနဲ့အိုးဒီတရားတွေကကျင့်လာတာကြီးတယ်ဘာမှလည်းမထူးခြားဘူးအဲ့တော့ရှေ့ဆက်ကြည့်မယ်ဆိုရင်လေဒီဝေဒနာနဲ့ပဲတွေ့အောင်မှာဒီဒုက္ခတွေနဲ့ပဲတွေ့အောင်မှာအဲ့တော့ဒီတရားကိုမကျင့်တော့ဘူးဆုံးဖြတ်လိုက်ဘာပဲတော့မှမကျင့်တော့ဘူးဆိုပြီးတော့ညာကြီးမလုပ်လဲဆိုတော့စွဲခြင်းနဲ့ကိုစပြာခွက်လေးဖြဲသွားတိုက်ဆင်းလေးဖြဲခီးလေးဖြဲစွဲခြင်းနဲ့မှညာပဲချက်ပြန်တော့မယ်မနဲ့ကြဒီတရားကိုမကျင့်ခဲ့ပြီးတော့မှဒုက္ခတွေရောက်အဲ့တော့ရှင်းစက်ခြင်းလေဒီဝေဒနာတွေနဲ့တွေ့ဒီဒုက္ခတွေတွေ့ရမှာပဲဆိုပြီးတော့အဲ့ဒါနဲ့ကျင့်တော့စိတ်ပုံသွားတယ်ပြန်တော့မယ်ဆိုပြီးတော့ငါကငါဘောင်းလို့ကြိုးပြန်တော့မယ်ဆိုပြီးစိတ်ဓာတ်တွေအကုန်လုံးချပြီးတော့အကုန်လုံးဆွဲခြင်းနဲ့မှပစ္စည်းတွေအကုန်ထည့်ပြီးတော့ဘိုးကလည်းမနေသေးဘူးစပြန်လို့ရအဲ့တော့ဒီနာရီရတယ်မကိုသေးဘူး၃နာရီခွဲလောက်တော့ရှိပြီတော့အဲ့တော့ဘိုးကလည်းမနေသေးတော့
ပြန်တော့မယ်ဆိုပြီးစိတ်ကိုလုံးလုံးချာပြီးအဲ့ဒီဆွဲခြင်းလေးပြီးနားမှာခဏလေးတုံးလုံးလဲလိုက်တာတခါလေးတုံးလုံးလဲလိုက်တာဘာဖြစ်သွားလဲဆိုတော့ဒီခန္ဓာကြီးမှာမဆက်အင်္ဂါလူ၄ယောက်ကလာပြီးတော့တက်ဖြစ်လာဆရာလေးဒီခြေတော်ပေါင်းတော့ဒီဘက်ပေါင်းဒီဘက်ပေါင်းမှာတယောက်စီပြီဒီဘက်လက်ဒီဘက်လက်မှာတယောက်စီပြီတခါလေးဘလအားကောင်းကောင်းနဲ့လူ၄ယောက်ကတက်ဖြစ်လာအဲ့ဒီအချိန်မှာဆရာလေးကဟာလေသိထားတော့ရုံးလို့မရဘူးလဲပြီးတော့လည်းညက်တာအင်းအင်းတော့ ora နောက်ဆုံးလေးဘုံဘုံခေါ်တာပေါ့ဘုံဘုံဘုံခေါ်တာမပြီးဖုံးတလုံးနဲ့ထွက်တာ။ဖုံးဖုံးဖုံးအဲ့လိုပဲထွက်တော့တယ်အသား။ဖုံးဖုံးကဲခိုင်းတာ။ကဲပါဦးဖုံးဖုံးရေကဲပါဦးမို့ဆိုပြီးအဲ့လိုအော်တာ။အော်လို့မထွက်တော့ဘူး။သူကလည်းအသိညစ်တာ။အဲ့ဒီမှာတခါတည်းတအားသူတို့အားရနေပြစ်ချလိုက်တော့ဆရာကြီးကယုံလို့မရတော့အသက်ရှူပေါက်မတွေ့တော့အဲ့ဒီမှာဘာဖြစ်သွားလဲဆိုတော့တခါတည်းကိုအန်ချရတာ။အံဘတ်ပုံညာ။မဲရတော့အံဘတ်ပုံညာကြီးလိုက်တော့အဲ့ဒီအံဘတ်ပုံညာလေဆရာလေးရဲ့ခန္ဓာကိုယ်ကတင်းတင်းလေးအဲ့ဒီအမကုံကအကြီးကြီးပဲတခါလေခမင်းလေးအန်ထားတာထပိုင်းကျိုးလေးဆွဲလေးတလိပ်လေးအမကုံနဲ့မှာအဲ့ဒီအမကုံကအန်နဲ့ချလိုက်တော့အတိလေးတစ်ခုလေးကမိခန္ဓာရဲ့ဝင်သွားတာမိကိုယ်ရံလေးလိုပဲလင်းပြီးတော့အထဲကိုဝင်သွားတာဒီခန္ဓာနှိုင်းကောင်းလေးဝင်သွားတယ်လင်းပြီးတော့ပြရတခါအဲ့နေရာလေးမှာနေနေတာပြီးပြီးတော့ကောင်းလိုက်တာဒီတဲ့တဲ့ဘုံလောက်လေးအတိလေးတစ်ခုပဲပဲအဲ့ဒါလောက်လေးကိုလေးသွားတွေ့တာအဲ့ဒီနေရာလေးမှာလေးနေတဲ့ဟာငါဘာဖြစ်သွားပါလဲဆိုပြီးတော့စောစောကအမတ်ပုံရငါ့ကိုလူလေးရောက်တက်ပြီးလာတာဘယ်ရောက်သွားလဲဆိုပြီးတော့ဟောဒီအမတ်ပုံရဘာလဲဆိုပြီးတော့ဒီအမတ်ပုံရမှာဘာရှိတယ်ဆိုပြီးတော့စိတ်နဲ့ထွက်ပြီးတော့သူ့ကိုပြန်ရှာကြည့်လိုက်ဒီအတိနေတဲ့အတိလေးကလေးထွက်ပြီးတော့သူ့ကိုဟောပြီးတော့အဲ့ဒီအမတ်ပုံလက်နဲ့ရက်ကြည့်ကြည့်ပြီးတော့ရှားတယ်။ဘာတွေရှိတယ်လဲဆိုတော့ဟာအာရမလေးဘလူးတွေစုံမာတွေပိတ်တာတွေမကောင်းဆိုးဝါးတွေအမဘုံနဲ့မှာအာဒီဟိုဘူးစီပေါင်းလေးတွေလို့တစ်သိက်ကလေးတွေအာရမရက်ကြည့်လိုက်တော့အာအဲ့မှာဘူးစီထွက်လာပိတ်တော့ဘလူးဖြစ်လာငါတည်လို့ရှိရင်ဒီလိုဖြစ်မှာပဲဆိုတာသိသွားအဲ့ဒီအမဘုံနဲ့မှာမနေတော့ဘဲနဲ့ဒီထဲကိုပြန်ဝင်လာ။ဟာတော်ပါသေးရဲ့ကြည်စမ်းငါဒီတရားတွေနဲ့တွေ့ပြီလို့ပဲဒီတရားတွေနဲ့မတွေ့ရင်ငါသိလို့ရှိရင်ငါဘလူးတွေဖြစ်မယ်စုံမတွေဖြစ်မယ်ပိတ်တာတွေဖြစ်မယ်မကောင်းတဲ့ဘုံဘဝကိုသွားမှာဆိုပြီးတော့အဲ့ဒီမှာအံ့ဩပါတယ်စိတ်ပြောင်းသွားဆောစောပြန်တော့မယ်ဆိုတဲ့စိတ်ကရောက်သွားတယ်မသိမရှိတော့ဘူးအဲ့ဒီမှာကိုယ့်ဘာကိုတရားမိသွားအဲ့ဒါနဲ့ထူးသွားတော့လေးနိုင်တဲ့ကြောင်တုံတုံတုံဆိုတော့ဆရာလေးကအဒီဘက်ခန္ဓာလေးကိုအတိပြန်ကတ်တာပြန်ကတ်တော့ဩငါဆရာတော်ကြီးတို့အတွက်ရေလေးသွားတယ်မယ်ရေမျိုးဥတရာမယ်ဆွန့်ချက်မယ်ဆိုပြီးတော့ကိုကြောင်ဆင်းသွားကြောင်ကောင်းလေးအဲ့မိဖို့ကြောင်လေးကလည်းကြံလေးကခိန်လာတာ၃ကြံလောက်ပဲရှိတာပောက်ပြဲနဲ့ကိုရင်လေးတွေဆိုတော့ဟိုကနေလာရေလိုဥကနေလာခရီးဟိုရမဲ့ဘူးအဲ့ဒါရေလိုတဲ့ရေလိုတဲ့ပြီးတော့ရေလိုတပူတလုံးမှာတဘူးနဲ့အဲ့ဒါတဘူးလေးကိုထည့်မယ်ဆိုရေလိုစုစုလဲဆိုတော့ဒီရေနွေးကိုတဘူးခရီးကိုတဘူးရဲ့ကိုလောင်းချအဲ့လက်တစ်ဖက်ကတဘူးကိုကိုင်ထားဟိုမှာအောက်ကကြမ်းပေါက်ပဲကျုံကြအောင်ထားဆိုတာအဲ့ဒါနဲ့အပေါ်ကနေရေနွေးကလည်းပုံပုံဝတ်ဆိုတော့လောင်းတယ်လက်တစ်ဖက်ကနေလောင်းလိုက်တော့လက်ရေနွေးကစီးကြရေနွေးကစီးကြသွားတာချက်ချင်းဒီအသားကဘယ်ဖြစ်သွားလဲဘူဒီခပူသွားတာဟာအရင်တော့ဆိုလို့ရှိရင်ဒီလားဒီရေမဲဆူနေတဲ့ပုံပုံကြီးอ่ะဒီလကူတဲ့ဟာမပူဒါအုံးလေးဆိုပြစ်ချလိုက်တဘူးလဲကွဲမယ်ဒီကိုယ်လုံးတော့ဆင်အောင်အခုကရေနွေးကိုထည့်ရက်တယ်ဒါပေမဲ့သူ့ဘာသူမှပူလာဖြစ်ရေနွေးကိုပြအောင်ထည့်ပြီးတော့တဘူးလဲကိုပြမယ်ပြန်တင်တင်ပြန်ဖိတ်အဲ့တော့ကြည့်ဆရာကြီးကကိုလောက်ရေနွေးကူကြီးတောင်းလာဘူးဒီထွက်လာအရေးကြီးဘူးဒီထွက်လာအာကြည့်စမ်းမပူပါလားအရင်တော့ဆိုတာပူတဲ့ဟာပဲဘာဖြစ်လို့အခုမပူရမလဲဆုံးပြောဒါဘလို့ဖြစ်တာလဲဆိုပြီးတော့အတိလေးကဒီထဲကိုလည်းဝင်ပြီးတော့ဒီနားမှာနေနေတဲ့အတိလေးကိုဒီနှလုံးသွင်းအတိလေးကိုပြန်ပြီးတော့သူ့လက်ထဲကိုပို့လိုက်တယ်ဟာပူလိုက်တာအဲ့တော့မှလက်ပြန်ဝင်နေတယ်အမလေးပူလိုက်တာဆိုပြီးတော့အဲ့တော့မှဟာဒီနား
ตัวตั้วပြီးတော့နှလုံးသွင်းပြုတယ်အဲ့တော့မှနှလုံးသွင်းစိတ်ကိုကောင်းကောင်းသိသွားနိုင်သွားပြီအဲ့တော့ဒီနေရာမှာအမှန်တန်ချမ်းသာသွားတယ်ဆရာလေးတကယ်တစ်ခါမှဒီလိုမျိုးမဖြစ်ဘူးကိုမတော့ရင်းနေရတာပေါ့တညာလို့ဒုက္ခတွေနဲ့ခံအဲ့ဒီမှာလေဆရာတို့ရမလို့သေးဆရာတို့ဖေးကလေးသွင်းတယ်ဟိုစလိတ်ခွက်ဆရာတို့ရအဲ့တော့စလိတ်တောက် สยามเนี่ยมีโดเดสยามเนี่ยเฟยกันนี่ตัวเนี่ยโหสลิกแขวสยามเนี่ยไอ้ตัวสลิกตาสลิกแขวปลาเนี่ยปูไปเลยญาติโกยิขับไปท่าแกเลยญาติตัวนี้ลงไปท่าได้สินเนี่ยวันตาเลยโหลงไปจ้างไปบาเลยไตตายพี่รอเนี่ยเลยจ้าสยามเนี่ยอัญญาตีพี่รอสยามจับสยามกูมองพยาโหลตะเบ้รอญาเราเปลี่ยนน้องไม่รู้มาซวยจีนน่ะมาปิสิเดอกงงเพ่ดาล่ะเตียอ่ะสรุปห่อล่ะเนี่ยเนี่ยงาโอดันจ้าเลยเตีย งาติเด้อ่ามะแน่ใจเนาะอตันถั่วลามาเว้ปู่มงยาไอ้หลุเปียวเลยอ๋อนี่ล่ะจ้าเลยอ่าทุรทุเลยมะแน่ใจมะเตียาสันถั่วลาเลยปู่ทุรถั่วบ่รู้มันไม่ติดหัวเสียตะมาโหลตะเบ้รอตะญาโหลขันเลยอ่ะล่ะสมมุติไอ้หลุคุณน่ะก็ผิดแต่ผิดเป็ดกูเปียวอย่างได้แก่ไอ้จ้าเนาะปู่มงยาล้วยล่ะเนี่ยไอ้พวกจับพลอกเสียเนาะดีเตียาเนี่ยอาชีพเตียาโหลเด้สาไปดิขันนี่โหล ไม่ยอดตาเด้อะคุติมาดาไรจิ๋นดาไรกิโลนี่ติเด้อะอะแล้วရှင်พญาโหลเลยจิ๋นญาบาเด้คราวนี้อ่ะเล็ดฤติยาฤาเด้ปู่มงเนี่ยอะหลุเปียวๆแล้วอะแล้วเสียเลโหลมาไหนทาพี่รออีจับกลอกเสียโหลว่าเน่จิ๋นอ่าจับกลอกเสียโหลคือเสียเลโหลเล็ดกระดิ๋นโหลนี่ลงพี่รอเอ้อกูรอเสียรอบ่าลุกน่ะโดอีก็เสีย ไม่ก็มาเนี่ยยกกล้วยนี่ล่ะนกกล้วยนี่ล่ะเสียเลียเอามาเลยเลยละตัวไล่จิอ่าตะยูนทองเนาะอ๋ออาชีพเนี่ยดิโหลนี้ชวยไล่တော့မျိုးလုံးอ่ะနှလုံးชวยသွားတာနှစ်ยกขึ้นนี่ล่ะบ่พะยาตัวอ่าเสียเลียเปียวๆกูก็တော့เสียเลียโหเตียได้จิเนี่ยနှစ်ยกกล้วยนี่อ่ะไอ้เสียก็เลยจิอยู่ล่ะดิมาတော့พวกมาတော့ပြောอยู่เนี่ยนะบ้านตัดเนี่ยอริยะนี่ပြီးတော့စိတ်นี่ ว้าว้าล่ะโลกสิทธิ์นาวมะแน่จ้าเหรอดีตอเร่โหที่ป่วยตะมาลีเนี่ยต้องเรียกตัดลายจ้าไอ้ตองพี่ป่วยตะมาลีนี่แก่ล่ะอตันนี้โหจ้าไปแล้วเสียเรียกท่านขึ้นได้เฮ้พี่ตะกะมะเนี่ยตรุโหลั้นช่องล่ะล่ะตรุโหกูตรุโหลโหไม่ติดกูโหกูเปลี่ยนจิอ่ะงาอะกูมาอยู่ขึ้นล่ะตรุอ่ะตรุโหกูตรุโหลั้นช่องนี่ล่ะอ๋องาลั้นช่องนี่บาล่ะโหลตรุโหไม่ติด ตรุโกตรุโกโกโกรู้โลมติอะกุมางารู้อิจิมิจิยารอเมสุบิรออ้ายดอมมาติกาเปลี่ยนซะอะเมสุเรปิติยาโหงาอะกุมาซะจิยารอเมงาอะยินโนอะเนราตัตตวะสิทธิ์นี่นะงามีแก่อ่ะจีซันควยเมควยสิทธิ์นี่นะบ่าวเจ็ดเมเจ็ดสิทธิ์นี่นะเมป้องเนียดิตะตันเนียลงมางาโลกสิทธิ์นี่นะงาป้องมาแก่ได้จีซันอะหลิโลกิสิทธิ์นี่สิทธิ์จั้นนี่อะหลิมานี่ ยกตัวอะไรอันนี้ปีใหม่ขึ้นชาวบ้านเปลี่ยนเสร็จแล้วไม่เอาเพราะว่าอีตะคู่อะไรอศีลเล็ดๆไอ้มาเตยตัวเลยอ่ะอะตะโลทุจักดาต้องแยกแกไก่ตัวเนี่ยทุจักกันเสียตะมาดิน่ะอนิกะเลยจิ้นหาแล้วแกพาไปโหอ่ะเลยโหลจีเนี่ยตะราเนี่ยปีคันเนี่ยเสียตะมาดิอ่ะเลยอนิกะปะบุชื่อนี่แหละเฉิงหาดิจะเนี่ยค่ะอีมาดิเฉิงดีคามาลาพี่แล้ว ไอ้เจ้าพลอกดาวมาไอ้ลบนี่สิทธิ์เดียวอ่าเสียดีตีแกอ่ะไอ้ดาโอ้บะมาเจ้าพลอกมาจินาได้ชื่อเลยงาสุดาไม่ตั้วอะดิงาสุดาดาวน์ก็ใส่ชื่อว่าละเอ้ดาไอ้บะมางาสะคันชอบสะคันหลอกไปเสียดีอย่าดีเด้ตะแกจิ้นเซ็นโหดิสีปะว่าสุ เสียเลยลูกพอเปียบไม่ได้ดาบิแม้เฉิงอ่ะไม่เต้นหน่อยดาจิ้นเหมือนตัวได้งานนี้ผิดอะกูอ่ะจะมาสงามนิดแล้วเว้ยเสียเลยโหเฉิงอ่ะเลยดิบัดมาพอเปียไล่จิ้นๆนี่ย่อตัวมาซุโลไอ้ดอกจิ้นน่ะบ่กูนี่อตาบาบาเลยเปียไอ้ดอกเสียเลยตีตะโลเสียเลยเย็นตะโลเสียเลยโหลเว้ยตีจาบาสิลูกเออเนี่ยเลยพี่ดอก จิตยังอาภูใจยาอ๋อสาธุสาธุสาธุ
အာလုံးနဲ့နမောတတ္တသုံးရင်ဆိုပါ